အခုကျွန်တော်ရှင်းပြမယ့်အကြောင်းအရာကတော့ anchor object အကြောင်းပဲဖြစ်ပါတယ်အဲ့တော့ anchor object ဆိုတာဘာလဲအရင်ဆုံးကျွန်တော်ပြောပြပါမယ် anchor object ကျွန်တော်တို့ဟာ document တွေကိုဖန်တီးတဲ့အခါမှာစာရီတင်လားဆိုတော့စာရီတင်မဟုတ်ဘူးကျွန်တော်ပုံတွေကိုရောနှောပြီးတော့သုံးရတဲ့ကိစ္စတွေရှိတယ်ပုံတွေတို့ design တွေတို့စသဖြင့်တခြား object တွေကိုဒီမိမိရိုက်ထည့်ထားတဲ့စာစုတွေထဲမှာကျွန်တော်ရောနှောပြီးတော့သုံးဆွဲရတဲ့အကြောင်းအရာတွေကျွန်တော်တို့မှာနေ့စဉ်တူအလုပ်တွေမှာရှိကြတာပေါ့အဲ့လိုရှိကြတဲ့အခါမှာပုံတွေကိုရောထည့်ရတဲ့လုပ်ငန်းစဉ်တွေပါဝင်ပါတယ်ပုံတွေရောဆက်ပြီးတော့ပေါင်းထည့်တယ်ဓာတ်ပုံတွေပဲဖြစ်ဖြစ်နော်ဒီကိုဆွဲထားတဲ့ logo တွေပဲဖြစ်ဖြစ်ရောနှောပြီးတော့ပေါင်းစပ်တဲ့အခါမှာပုံမှန်အားဖြင့်ဆိုရင်ကျွန်တော်မှာဒီစာရီနဲ့ပတ်သက်လို့နေရာရွှေ့စရာပြန်ညှိစရာသိမရှိဘူးဆိုရင်ဒါရိုးရှင်းရှင်းပဲပုံကိုဒီဘက်ကိုလာရောထည့်တယ် weapon တစ်ခုခုကိုတုံးလိုက်တယ်စာရီကသူ့ဘာသူရှောင်းတယ်ပေါ့နော်ဒါဒီအကြောင်းအရာဟုတ်ပြီဒါဆိုရင်ကျွန်တော်ကဒီပုံစံမျိုးထည့်ခဲ့တယ်ဆိုရင်ကျွန်တော်မှာဘာလေးတွေရှိအောင်မလဲဆိုတော့ကျွန်တော်စာလေးတွေမှားလို့စာကြောင်းလေးတွေကိုနေရာရွှေ့ပြောင်းခြင်းပြုလုပ်မယ်ဆိုလို့ရှိရင်ကိုကတစ်ခုခုကိုပြောင်းလဲပြင်လိုက်တဲ့အခါမှာအဲ့ပုံကစာသားတွေနဲ့အတူနေရာလိုက်မရွှေ့ဘူးစာသားတွေနဲ့အတူနေရာလိုက်မရွှေ့ဘူးဆိုတော့ကိုပြင်ဆင်ခဲ့တာမညီညွတ်တော့ဘူးဆိုလို့ရှိရင်မသိလျော်တော့ဘူးဆိုရင်ပုံကိုကျွန်တော်တစ်ခေါက်နေရာပြန်လိုက်ပြီးတော့ရွှေ့ပြီးတော့ညှိရတယ်ဒါကဒီလိုနီးစနစ်ကိုသုံးခဲ့ရင်ဒါဖြစ်လာမယ်ကိစ္စလေးပေါ့ဖြစ်ရတဲ့ကိစ္စလေးပေါ့ဟုတ်ပြီအဲ့တော့ကျွန်တော်ကသူ့နေရာတိုင်းမှာတော့သူ့နေရာနဲ့သူနီးစနစ်ကတော့အားနည်းချက်အားသာချက်ရှိတာပေါ့ဒီလိုသုံးဆွဲခဲ့ရင်ဒီနေရာမှာဒီလိုအခက်ကြုံနေဆိုတော့ကိုကစဉ်းစားတယ်စာသားနဲ့အတူဒီပုံကိုနေရာရွှေ့ပြောင်းတိုင်းလိုက်ပါစေလို့တယ်ဆိုရင်တော့စာသားရဲ့ထည့်သွင်းမယ်ပေါ့ဟုတ်ပြီအဲ့တော့စာသားရဲ့ထည့်သွင်းတယ်ဆိုတာဘယ်လိုထည့်လိုက်တာလဲဆိုတော့ကျွန်တော်ဒီပုံကိုကတ်လုပ်လိုက်တယ် right click ကတ်လုပ်ပြီးတော့ကိုသွားမဲ့နေရာစာသားမှာနော်ကာစာချပြီးလို့ရှိရင်သူထဲမှာပဲ paste လုပ်လိုက်တယ်ဒီလိုမျိုးဖြစ်သွားတယ်အဲ့လိုဖြစ်သွားတဲ့အခါမှာဒီမှာဂျားထဲမှာဒီလိုမျိုးရောက်သွားပြီဆိုတော့ကိုကဒီစာကြောင်းနဲ့ပတ်သက်လို့စာသားတွေပြင်တယ်စာကြောင်းတွေရွှေ့တယ်ပုံအားနဲ့သူနဲ့တွဲပြီးတော့ချိတ်ပေးလိုက်တာဆိုတော့သူကအတူတကွာသွားတော့တာပေါ့အဲ့တော့ကျွန်တော်ကစောစောပြောချင်တဲ့ anchor object ဆိုတာဟောလို့စာထဲမှာညှက်ပြီးတော့အတူတကွာပါဝင်လိုက်ပါစေတာကိုကျွန်တော် anchor object လို့ခေါ်တယ် anchor object ဆိုတဲ့အတိုင်းသူကြောက်ဆူးလေးနဲ့ဒီမှာသင်္ကေတပြုထားတယ်တွဲချိတ်ထားတယ်ပေါ့နော်အဓိပ္ပာယ်ဟုတ်ပြီအဲ့တော့ဒါ anchor object ဆိုတာဘာလဲဆိုတာကိုကျွန်တော်ပြောချင်ဖြစ်ပါတယ်ကဲဆက်ပြီးတော့ကျွန်တော်ကနောက်တစ်ခုကိုကျွန်တော်ထပ်ပြီးတော့ပြောမယ် anchor object တွေကိုကျွန်တော်ဘယ်လိုဖန်တီးကြမလဲ create anchor object တွေကိုဖန်တီးတဲ့နည်းလမ်းလေးတွေကြောက်ပြောမယ်anchor object ဒီပုံမှန်အတိုင်းကိုဆွဲထားတဲ့ logo တစ်ခုကိုဆွဲထားတဲ့ရုပ်ပုံတစ်ခုကိုထည့်သွင်းမယ်ဆိုလို့ရှိရင်သူ့ကို right click ကတ်ဆိုပြီးတော့ယူတယ်ကိုထည့်သွင်းခြင်းတဲ့နေရာမှာစာကြောင်းထဲမှာပဲကတ်စာချတယ် right click paste ဆိုပြီးတော့နှိပ်တယ်ဟုတ်ပြီဒါကတနည်းဖြစ်ပါတယ်နောက်တနည်းကကျွန်တော်ကဒီနေရာမှာပုံထည့်ခဲ့မှာလို့ရှိရွယ်တယ်ပုံတစ်ခုကိုတွဲဆက်ခဲ့မှာလို့ရှိရွယ်တယ်အဲ့လိုကြီးရွယ်ပြီးတော့ကိုကဘာပုံမှကိုမလို့ရသေးပုံတွေကတနေရာနေပြီးယူရမှာအဲ့လိုမျိုးအတွေးနဲ့ကိုဒီမှာပုံထည့်ဖို့ဟာနေရာလဲanchor object တစ်ခုအဖြစ်နဲ့ပဲခြံထားခဲ့ကြတာဆိုရင်
ကိုခြံကျင်တဲ့နေရာမှာကာဆာချပါ object ထဲကနေပြီးတော့ကျွန်တော်ဝင်မယ် anchor object အဲ့ဒီက insert ဆိုတာကိုရွေးပါအဲ့တော့ insert ဆိုတာရွေးပြီးလို့ရှိရင်ကျွန်တော်ဒီမှာ content ဆိုတဲ့နေရာမှာသူကတီးတန့်စီကျွန်တော်လူကျင်ပါသေးတယ်ဆိုရင်ရွေးလို့ရကျွန်တော်ကစာသားထပ်ဖြည့်မဲ့နေရာဖြစ်နေဆိုရင် dash ပုံရိပ်တွေဆိုရင် graphic ဘာမှကိုမစင်စားသေးဘူးဆိုရင် assign ပေးထားခဲ့လို့ရတယ်စာသားဆိုရင်လည်းဆက်လက်ပြီးတော့ dash ဆိုပေးထားခဲ့လို့ရှိရင်စာသား style ကကျွန်တော် character paragraph style တို့အောက်ထဲမှာပါတယ်ဘယ်လို style မျိုးတွေလဲနော်ဒါ style နာမည်တွေသူကပေးနေမှာပဲsingle ထပ်ပြီးတော့ရွေးချယ်လို့ရသေးတာပေါ့ဒါပေမဲ့ဒီနေရာမှာတော့ကျွန်တော်က anchor object မှာ assign ပေးလိုက်ပြီးတော့ okay ပေးလိုက်မယ်ဒါလေးကိုကျွန်တော်ရှင်းပြချင်တာဟုတ်ပြီအဲ့တော့သူက anchor object မှာနေရာထားသွင်းမှုကရွေးချယ်စရာလေးတွေကရှိနေတဲ့ပုံစံမျိုးစုံရှိတဲ့အတွက်ဒီနေရာမှာကျွန်တော်ဘာမှမရွေးဘဲနဲ့ကျွန်တော်ထားတဲ့ခါကျတော့ဘာဖြစ်သွားလဲဆိုတော့ anchor object ရှေ့ဆုံးမှာဒီနေရာကြီးမှာအလွတ်ကြီးရောက်နေတယ်โอเคကျွန်တော်ပြန်ပြီးတော့လုပ်ကြည့်မယ်အဲ့တော့ object ရဲ့ကနေ anchor object insert အဲ့မှာဒီလိုသတ်မှတ်ပြီးသွားလို့ရှိရင် position ဆိုတဲ့နေရာမှာကျွန်တော်ဒီ line ထဲမှာပဲဆက်လက်ပြီးတော့သွားစီခြင်းနေဆိုရင်တော့ inline backline ဒီဟာလေးရွေးပြီးတော့ okay ပေးခဲ့လိုက်တယ်ကဲဒီမှာကျွန်တော်ဒီမှာ anchor object နေရာလေးလွတ်ပြီးတော့ဒီမှာခြံခဲ့တယ်ဒီမှာဟုတ်ပြီအဲ့တော့ကိုကဟာဒီထဲမှာကျွန်တော်ပုံဘလို့ထည့်ရမလဲကျွန်တော်ဒီထဲမှာပုံဘလို့ထည့်ရမလဲဒီထဲမှာဒီ anchor object ထဲမှာဘာပုံမှကျွန်တော်မထည့်ထားသေးဘူးဆိုတော့ကျွန်တော်ပုံထည့်တော့မယ်ကိုကလုံးစရာရှိတဲ့လုပ်ကိုဒီမှာဆက်လက်ပြီးတော့ဆောင်ရွက်သွားအဓိပ္ပာယ်ကကျွန်တော်စာရေးစရာရှိတာတွေကျွန်တော်ရဲ့သင်ခန်းစာဘာညာဒါပြင်ဆင်လိုက်ချက်သွားပုံနေရာလွတ်ထားခဲ့တာပေါ့နော်အဲ့ပုံနေရာထဲမှာဒီ anchor object ဖြစ်ရောက်ရှိမဲ့နေရာထဲမှာထည့်သွင်းတော့မယ်ဆိုရင်ကိုထည့်ခြင်းတဲ့ပုံကိုပုံဖြစ်ပုံဆိုမိမိဆွဲထားတဲ့ indesign ထဲမှာဆွဲထားတဲ့ပုံသို့မဟုတ်ကိုဘာသာကိုအပြန်နေထည့်သွင်းရမယ် logo ထည့်သွင်းရမယ်ဆိုရင်လေ logo ပုံ file နဲ့ကနေ place လုပ်ခေါ်ပေါ့နော်ပြီးလို့ရှိရင်ကိုယ့်ရဲ့ look ကဘာလုပ်မလဲဆို right click ကပြီးရင်ဒီ anchor object နေရာကို select လုပ် right click paste into ဆိုပြီးတော့ထည့်ပေးရမယ်ဗျဒါကိုဆိုလိုတာဟုတ်ပြီနော် okay အဲ့တော့ဒါ anchor object ကိုဖန်တီးခြင်းရဲ့အကြောင်းအရာကိုဒါပြောပြတာပေါ့ဆက်ပြီးတော့ကျွန်တော်ကြည့်မယ်create anchor object ပြီးသွားပြီဆိုတော့နောက်တစ်ဆင့်ကနောက်တစ်ခုကကျွန်တော် anchor object ရဲ့ position ပေါ့ position လေးတွေကျွန်တော်ညှိတယ်နေလေးတွေပေါ့ okay အဲ့တော့ position ညှိမယ်ဆိုတော့ကျွန်တော်တည်ထားဖို့ position တွေညှိဖို့ right click ထဲမှာ anchor object ဒီထဲကကျွန်တော် option ဆိုတာလေးကိုဖွင့်လိုက်မယ်အရင်ဆုံးကျွန်တော်ဒီမှာ position ထဲမှာ inline ဆိုတာပါမယ်အဲ့တော့ inline ဆိုတာကဘာကိုပြောတယ်လဲ inline ဆိုတာက horizontal line ထဲမှာဝင်ရောက်ပြီးတော့ထည့်ထားတာကို inline လို့ခေါ်တယ်ဗျအဲ့တော့ inline မှာကျွန်တော်ညှိလို့ရတာ y နော်ဒီမှာ y offset ဆိုတာက horizontal စာသားထဲမှာဒီစာကြောင်းထဲမှာဒီပုံရဲ့အထက်အောက်နေရာထားသူကိုကျွန်တော်ညှိတာဒါကိုလိုချင်လို့ကျွန်တော်ဒီမှာထားလို့ရတယ်ဟုတ်လားကိုအသုံးပြုမဲ့ပုံကြီးကအရင်အပေါ်ရောက်နေလားအောက်ရမ်းဆင်းနေလားဒါလေးကိုချိန်တယ်ဖို့သူကပေးတာများသောအားဖြင့်ဒီစာကြောင်းထဲမှာဂျားညက်သုံးတယ်ဆိုတဲ့ကိစ္စကွန်ပျူတာစာတွေအတွက်များတယ်မြင်ဘူးမှာပေါ့ကျွန်တော်စာအုပ်တွေထဲမှာတူးပုံလေးတွေပေါ့နော်ဒီတူးပုံလေးတွေထည့်သွင်းပြီးတော့စာတွေရှင်းပြကြတာတူးပုံလေးတွေတစ်ခါတွဲဆက်ပြီးတော့ထည့်သွင်းပေးထားတာပေါ့အဲ့တော့ y offset ဒါညီလို့ရမယ်ဟုတ်ပြီ
ဒါကစာကြောင်းထဲမှာဝင်ထည့်ထားလို့နောက်တစ်ခုက above line above line ဆိုတာကြတော့ဒါသူကကိုယ့်ရဲ့ဒီထည့်ထားတဲ့စာကြောင်းနဲ့သူကမဆိုင်တော့ပဲနဲ့သူ့အလုပ်ကကိုကာစာချလိုက်တဲ့မြင်စာကြောင်းရဲ့အထက်ဘက်မှာနောက်ထပ်စာလိုက်တစ်လိုင်းယူတာပဲအဲ့လိုစာလိုက်တစ်လိုင်းယူတဲ့အတွက် center right နော်ဒီကိစ္စတွေပြန်ပြီးတော့သုံးလို့ရတာပေါ့နော် center left ရဲ့ center ရဲ့ right ရဲ့ left ဆိုရင်ဒီဘက်မှာရောက်သွားတယ်စာကြောင်းရဲ့ဘယ်ဘက်ဆုံးဆုံးမှာ center အလဲ right ဒါတော့စာကြောင်းနဲ့သက်ဆိုင်တော့စာကြောင်းတစ်ကြောင်းအလဲမှာယူလိုက်တဲ့သဘောပဲပြီးရင် space before အဲ့စာကြောင်းရဲ့အထက်ဘက်เนาะဒီပုံရဲ့အထက်ဘက်အကွာအဝေး space after အဲ့ပုံရဲ့အောက်ကစာကြောင်းရဲ့အကွာအဝေးမျက်စိထဲမှာမြင်ကြည့်လိုက်ဟောဒီပုံဟာစာကြောင်းတစ်ကြောင်းပဲဒီပုံဟာစာကြောင်းတစ်ကြောင်းဖြစ်နေရာယူလိုက်တာကို above line လို့ခေါ်ပါတယ်ဘယ်ဘက်ကတ်လို့ရတယ်အလဲထားလို့ရတယ်ညာဘက်ကတ်လို့ရတယ်နောက် space before သူ့ရဲ့အပေါ်ဘက်အကွာအဝေးညီလို့ရတယ်ဒီစာကြောင်းဒီပုံရဲ့အောက်ဘက်အကွာအဝေးကိုညီလို့ရတယ်ဒါ position ကိုညီတာဟုတ်ပြီဆက်ပြီးတော့သွားမယ်position ထားရတယ်ဆိုတော့စာကြောင်းနဲ့တည်းထားတာလည်းရှိတယ်လို့ကျွန်တော်ကtext frame ကျွန်တော်ရဲ့ text frame နဲ့လည်းစီစဉ်ပြီးတော့ထားတာမျိုးလည်းရှိသေးတယ်ဗျစာကြောင်းနဲ့မတွဲတော့ဘဲနဲ့ text frame နဲ့တွဲမယ်ဗျာဟိုက်ပုံကိုခုနအတိုင်းပဲကျွန်တော်ပြန်ပြီးတော့ဖွင့်လိုက်မယ် option custom လာပြီး custom အဲ့တော့ custom ဆိုတာကအဲ့တော့ custom ဆိုတာကပထမဆုံး relative to spine ဆိုတာလေးကိုအရင်ရှင်းပြမယ် relative to spine ဆိုတာကိုဆရာဖွင့်လိုက်တယ်ဆိုလို့ရှိရင်သူကဒီမှာရွေးချယ်ထားတဲ့ပုံစံအတိုင်းနော်ဒီမှာကတ်နေတာပေါ့နော်အဲ့ဒီနေရာမှာသူကနှစ် view ပြတယ်ကျွန်တော်ကစာအုပ်တွေရိုက်တာမျိုးဆိုလို့ရှိရင်စာမျက်နှာနှစ် view spread နှစ် view တွဲခေါ်ရဲဆိုရင်ကိုယ်နဲ့သက်ဆိုင်တဲ့ဘက်ကို select လုပ်ပြီးတော့လှုပ်အောင်ပါနော်ကျွန်တော်ညာဘက်ချမ်းစာမျက်နှာကိုလှုပ်နေဆိုညာဘက်ချမ်းကိုညှိရမှာဘယ်ဘက်ချမ်းလှုပ်နေဆိုဘယ်ဘက်ချမ်းကိုညှိတော့အောင်โอเคအဲ့တော့ကျွန်တော်ဒီ spine ကိုမြင်အောင်ပြမယ်မြင်ဝင်နည်းနည်းလေးချဲ့ပြရစီ right click angle object ဒီထဲက custom ကိုကျွန်တော်ရွှေ့လိုက်ပြီrelative to spine ဆိုဒီမှာခုနမိမိထည့်ထားတဲ့နေရာမှာကျွန်တော်ဒီဘက်ကအမှတ်ကလေးကိုနော်ဒါထည့်လိုက်တယ်အမှတ်ကလေးဒီအမှတ်ကလေးဒီတောင်းမှတ်ကလေးကိုပြောတယ်အဲ့တောင်းမှတ်ကလေးဟာ text frame ရဲ့ဒီမှာလာပြီးတော့ချိတ်တွဲနေတယ်ကိုကဘယ်လိုတွဲမလဲပေါ့နောက်ဘယ်ဘက်ထားကြည့်ရဟောဒီမှာဘယ်ဘက်မှတ်ကလေးဒီမှာလာချိတ်ဒီဘက်ကိုလာချိတ်တယ်စန်တာထားကြည့်တယ်ဒါစန်တာနော်ကိုလိုသလိုမျိုးဒါ point လေးတွေနဲ့နေရာရွှေ့ပြောင်းလို့ရတယ်ဒါတကယ်နာဟုတ်ပြီအဲ့တော့ကိုကတခြားရွှေ့ရစန်တာဘဟုမှထားပြီးတော့ရွှေ့မယ်ဆိုရင်စန်တာကိုထားလိုက်ပေါ့ relative to spine ကိုဖြုတ်လိုက်တယ်ဒီတစ်ခါကျတော့ဒီရနေပြီးတော့ anchor position ဟောဒီပုံရ position ချထားတဲ့ပုံမှာမူတည်ပြီးတော့ညှိကြည့်အောင်ဘယ်သူနဲ့ညှိမလဲဆိုတော့ h relative to text frame နဲ့ညှိမယ် h ပေါ့နော် h ဆိုတာဘယ်ညာကိုပြောတာဒီမှာဘယ်ညာညှိဖို့အတွက်အလဲ center left ဘယ်ဘက်နော်ဒါ text frame တွေသွားကတ်သူကတ်တဲ့ပုံစံကဒီမှာကိုရွေးထားတဲ့ anchor point နဲ့တော့သက်ဆိုင်တယ်နော်ကိုရွေးထားတဲ့ anchor point ပေါ်မှာမူတည်ပြီးတော့သူကသက်ဆိုင်တယ်
ကိုရေးထားတဲ့အင်္ဂါပွိုင်းအလဲဘဟုမှတ်ဆိုရင်သူကဒီအလဲဘဟုမှတ်ဒီမှာအလဲဟာကိုကဒီဘက်ညာဘက်ညီအောင်ညှိကျင်တာမျိုးဆိုရင်အင်္ဂါပွိုင်းကိုချိန်ပေါ့ဒါမျိုးလေးတွေကသုံးလို့ရမှာဟုတ်ပြီအဲ့တော့ h related h နော်ဘယ်ညာသွားတဲ့ h position ဒီ test frame နဲ့သွားပြီးတော့ဒါလို့လုပ်ဖို့ရွေးထားခြင်းပေါ့အဲ့တော့ဒီထဲမှာ y related ကရောကို test frame နဲ့သွားချင်တာလားရွေးလို့ရတယ်အများကြီးပေါ့အဲ့ y related မှာလည်း test frame နဲ့သွားချင်ပါတယ်ဆိုရင်ဒီမှာ test frame ကိုရွေးထား test frame ကိုရွေးထားပြီးတော့ဒါကိုကအောက်ဘက်ကိုသွားမလားဒီမှာမြင်နေနော်အောက်ဘက်မှာအင်္ဂါ point မှတ်နေရာကိုလည်းပြန်ပြောင်းလို့ရတယ် test frame နဲ့သူသွားချိန်နေပြီအဲ့ test frame y ဆိုတာအထက်အောက်ပြောတာအပေါ်ဘက်ကိုသွားမလားအပယ်ဘက်ကိုသွားမလားအလဲဘကိုချမလားဒါမျိုးတွေကျွန်တော်တို့ဒါ position ကိုလည်းစိတ်ကြိုက်အသုံးပြုလို့ရပါသေးတယ်ဟုတ်ပြီအဲ့တော့ဒါဒီအင်္ဂါ object ဆိုတာပါလဲဆိုတော့ကျွန်တော်အချက်ဒါ၃မျိုးလေးနဲ့ပဲကျွန်တော်ပြောပြလိုက်တယ်ပထမအင်္ဂါ object ဘယ်ဟာလဲပြောတာသိရမယ်နောက် create အင်္ဂါ object ကိုကျွန်တော်ဘယ်လိုမျိုးနော်ဟိုဖန်တီးလို့ရမလဲနောက်တစ်ခုက position နေရာထားသူဘယ်လိုရွှေ့ပြောင်းလို့ရမလဲနောက်တစ်ခုကကျွန်တော်ကဟို transform ပေါ့ transform ဆိုတာကအင်္ဂါ object ရဲ့သွင်းထားတဲ့ပုံကိုကျွန်တော်ဘာတွေဟိုပြင်ဆင်လို့ရမလဲဆိုတော့ကျွန်တော်လုပ်ဆရာရှိတာလေးတွေကဒါပုံမှန်တိုင်းကျွန်တော်ပြန်ထားလိုက်ပါမယ် inline အင်္ဂါ object မှာကျွန်တော်အရွယ်အစားဒါတေးလို့ရတယ်အရွယ်အစားတွေချုံတာချက်ကျင်တာဆိုလို့ရှိရင်ကျွန်တော်ဒီမှာပြုလုပ်လို့ရတယ်အဲ့ဒီနေရာမှာကျွန်တော်ရိုးတန်းတဲ့အပြင်က box ဟောဒီအင်္ဂါ object ရဲ့ဒီ bounding box ကိုညှိတယ်ဆိုရင်အတွင်းကထည့်သွင်းထားတဲ့ပုံရိပ်နော်ပုံရိပ်ကသူကအချုံချက်လှုပ်သွားတာမရှိဘူးဖြစ်တယ်ဒီလိုမျိုးဖြစ်တတ်တယ်နော်ဟုတ်ပြီအဲ့တော့ကိုကဒီလိုမျိုးပေါ့ခြံလက်ထားခဲ့ပြီးတော့မှထည့်သွင်းထားတဲ့ပုံမှာတစ်ခါတည်းတွဲပြီးတော့ဖြစ်စေခြင်းနဲ့ဆိုလိုတာအပြင်က box ရောထဲက subwine ရောပုံရိပ်ရောသေးသွားစေခြင်းနဲ့ဆိုရင် control order shift သုံးခုစုံဖြစ်ပြီးတော့ခြုံချင်းကျဲခြင်းကိုလုပ်ရပါတယ်နောက်တစ်ခါလဲလို့ရမယ်နော် rotate လုပ်တာအပြင် down ကနေပဲနောက်တစ်ခါအတွင်းထဲကပုံရိပ်ရဲ့နေရာထားသူချိန်ချင်းတော့မရဘူးလားရတယ်ကလစ်နှိပ်လိုက်ကလစ်နောက်တစ်ချက်နှိပ်လိုက်လို့ရှိရင်အတွင်းထဲပုံရိပ်ဒီလိုမျိုးပေါ့နော်အဲ့တော့ဒီကအပြင်က box ကကိုယ်မျက်စိထဲမှာရှုပ်နေတယ်အပြင်က box ကကိုယ်မျက်စိထဲမှာရှုပ်နေလို့မျက်စိထဲဖြောက်ချင်ရင် control ရဲ့ h ရဲ့နှိပ်လိုက်နော် extra တွေကဒီမှာ high frame 8ဒါ control h ဆက်လက်ဖြုတ်လိုက်ရင်ဒီလိုလေးပဲပေါ့အဲ့တော့ဒါအင်္ဂါ object